ဟာလုံးမင်္ဂလာပါရှင်။တရားရင်ပူးဆက်ဆိုင်ပူးစီဌာနဝရမြန်ပြန်ဒီမှာကြိုဆိုလိုက်ပါတယ်။ကျမတို့ဌာနအနေဖြင့်ပြည်သူများအသိပညာဘူးပူကရရှိစေရန်အတွက်ဟိုလိုင်းကနေစေအသိပညာပေးဆွေးနွေးပွဲများကိုဆောင်ရွက်ပေးနေရရှိပါတယ်။အခုဒီချိန်မှာတော့မျိုးနယ်ဥပဒေရုံးနဲ့ပူပေါင်းပြီးတော့လူကုန်မှုတားဆီးနိုင်ရေးရေးဥပဒေအကြောင်းကိုဆွေးနွေးသွားမှာဖြစ်ပါတယ်။အသိပညာပေးဆွေးနွေးပြဖို့ရန်အတွက်မျိုးနယ်ဥပဒေရုံးမှာတာဝန်ရှိသူတို့ကိုဖိတ်ခေါ်လာပါတယ်ရှင်။မင်္ဂလာပါရှင်ပြန်ဆက်ပြီးပါအောင်နော်ကျွန်မကတော့ရရှိမြန်မာမျိုးနယ်ဥပဒေရုံးမှာဒုတိယမျိုးနယ်ဥပဒေရရှိဖြစ်တာဝန်ခံဆောင်နေတဲ့မျိုးနယ်ဥပဒေရရှိဒေါက်တာဆက်ဝင်ဖြစ်ပါတယ်ရှင်။အဲဆိုတော့မိကုန်းလေးရင်းစားလိုက်မယ်နော်။လူကုန်မှုဆိုတဲ့အိဗယ်ကိုရှင်းပြလိုက်ပါအောင်ရှင်။လူကုန်မှုတာဝန်ခံမှုဥပဒေရလူကုန်မှုဆိုတာကမနီးဥပဒေပေါ်မှာဒုက္ခတွေမှာလူပုဂ္ဂိုလ်တို့ကခြားသူကိုခုံရောတူတူဖြစ်စေမတူတူဖြစ်စေကောင်းမှုပြုမှုတွေ့ရအောင်ကအောက်ပါဒီနတိယရဲ့ကိုအသုံးပြု၍တိမ်သွင်းစုဆောင်ခြင်းတည်ယူပို့ဆောင်ခြင်းဖွဲ့ပြောင်းခြင်းရောင်းချခြင်းဝယ်ယူခြင်းခိုင်းရန်ခြင်းခိုင်းယူခြင်းကုလုံးမဲ့ပေးခြင်းတုံမဟုတ်လက်ခံခြင်းကိုဆိုလိုပါတယ်။ဒီလမ်းတွေကတော့ချိန်ချောက်မယ်အင်အားသုံးမယ်အနိုင်ထက်ပြုမယ်ဖွေးဆောင်မယ်ငုံငယ်တဲ့ကြားမယ်လောက်ပိုင်မယ်တုံမဟုတ်အာနာကိုအလွယ်ဆုံးသာပြုမယ်ဘဝသက်တည်မှုကိုအခွင့်အမှုပြုပြီးတော့အလွယ်ဆုံးသာပြုမယ်ဒီရင်ကမနာတော့ချောက်ကန်ထားပြီးသဘောတူကြရရှိရန်ငွေကြေးပစ္စည်းအခြားအကျိုးမျက်စုံတွေအားပေးခြင်းပုံမဟုတ်လက်ခံခြင်းပြီးရင်အထက်ပါဒီရများနဲ့အကျိုးမျက်စုံဖြစ်စေဝင်ပြီးဖြစ်စေကလေးတွေကိုကောင်းမွန်ပြဖို့တခုခုပြုလုပ်ရမယ်။တိမ်တိမ်စုတောင်းနဲ့ပုံမှုပို့တောင်းနဲ့တွေ့ကြောင်းနဲ့လောင်းချမယ်၊ဝယ်ယူမယ်၊နှားရမယ်၊ခိုင်းယူမယ်၊ကုလုံးဝင်ပေးမယ်၊ပုံမဟုတ်လက်ခံခြင်းပြုလုပ်မယ်ဆိုချင်ရင်ဒါရီကပုံမှုပြုလို့ရတယ်။ကောင်းမွန်ပြမှုဆိုတာကဒီဥတွေပုံမှန်ရဲ့၃ပုံမှန်၃ကောင်းမွန်ွယ်ကိုင်းနေမှာဆိုလို့ရှိရင်ပြည်သူ့အဖြစ်အတ္တမပြုလုပ်စေမယ်။ကာမဆိုင်ရာကိစ္စတွေကိုအတ္တမပြုလုပ်စေမယ်။ဆိုရင်အတ္တမလုပ်ကိုင်းစေမယ်။ဟုတ်ပြီဖြစ်ရင်ဝန်ဆောင်မှုပေးစေမယ်။ပြီးရင်ကြုံပြုခြင်း၊ကြည်ထုံရဲလို့ခိုင်းစေမယ်။ပြီးရင်တွေးမြင်နှောင်ဖက်ခိုင်းစေခြင်း။ပြီးရင်အတ္တမလက်ထက်စေမယ်။အတ္တမအတင်းတောင်းရန်ခိုင်းစေမယ်။လိမ်လည်ပြီးတော့ကလေးတွေကိုမွေးစားမယ်။ပြီးရင်ကိုဝင်အငှားဆောင်နိုင်။အငှားဆောင်စေခြင်း။အဲ့ဒါတွေကြောင့်ဆိုလို့ရှိရင်ကောင်းမွန်ပြုလုပ်လို့ဆိုလုံးဝမှုတရားကဒီလုံးဝမှုတရားဒီတသိနေမှုရဲ့ပြည်ရာစစ်စစ်ထောက်ထုတ်ပြီးတော့အနေချင်းဆိုင်ရာရဲ့လုံးဝမှုပြုလုပ်ရင်းဆိုင်ရာတွေကိုပုံစံမှုဆိုင်ရာတွေကိုတည်မှတ်ထားပါတယ်။လုံးဝမှုတရားဒီတသိနေမှုရဲ့ပြည်ရာဆိုလို့ရှိရင်ငွေကြေးပစ္စည်းသို့မဟုတ်အခြားအကျိုးများဆိုတာကငွေပေးခြင်းငွေကြေးမပါဘဲနဲ့မတ်လုံးပေးဆွဲဆောင်ခြင်းတိုးရက်ဆောင်ပေးခြင်းစုချင်းမြင်ခြင်းအကျိုးအမြတ်ဖြစ်ပေါ်စေခြင်းဒိန်ဖြောပြေမှုပေးခြင်းနဲ့အထူးအခွင့်အရေးပေးခြင်းအခြားဝန်ဆောင်မှုပေးခြင်းတမျိုးလို့ဆိုလိုပါတယ်ရှင်။ဟုတ်ကဲ့ပါရှင်။ဒီဥပဒေအရဂိုင်းခွဲမှုတွင်ကျွလွန်သူအုပ်စုဆိုတာကငွေကြေးပစ္စည်းအခြားအကျိုးအမြတ်စုံများကိုတိုက်ရိုက်ဖြစ်စေ၊ပြည်ဝရေးဖြစ်စေရရှိရန်အလို့ကကြီးလေးသောပြမှုကိုကျွလွန်ရန်ချိန်ကာလတစ်ခုအတွက်လူသုံးဦးနှင့်အထက်အဝင်၍စနစ်တကျဖွဲ့စည်းထားတဲ့အုပ်စုဆိုလိုပါတယ်ရှင်။ဒီဥပဒေအရဒီဇယ်ဥပဒေတရရဲ့အရာထောင်နဲ့လေးနည်းနဲ့အထက်ပြည်တိုင်းထိုက်တင်ပြီးပြမှုကိုဆိုလိုပါတယ်ရှင်။ကလေးတငယ်ဆိုတာကအသက်၈နှစ်မပြည့်သေးတဲ့သူကိုဆိုလိုပါတယ်ရှင်။ဒီကောင်ဒုမှုတွေမှာဆိုလို့ရှိရင်စီစဲဖော်ထုတ်တာတွေအတွက်ဒီပြောင်စုအစင်းဘို့အခွဲတိုင်းဒေသကြီးပြည်နယ်ခရိုင်မြို့နယ်ရပ်ကွက်တို့မဟုတ်ကြီးကအုပ်စုအစင်းဒီကောင်ဒုမှုဒါစိတ်တော်ရဲ့အခွဲတွေနဲ့ဖွဲ့စည်းဆောင်ရွက်ထားပါတယ်ရှင်။ဒီလိုမျိုးဆိုင်ရာသူများတော်မှာတက်စီတွေလူလုံးမှုဆိုင်ရာတွေပြီးသားစုတွေနဲ့ပုပ်ပွေရေးဆိုင်ရာလုံခြုံမှုတွေနဲ့အနေပြုခြင်းအနေပြုခံရခြင်းအနေပြုတော့ကိဝိစီရန်အတွက်လိုအပ်သောအကွယ်ပေးခြင်းကူညီပေးခြင်းတို့ပါရတဲ့အခါပေးခြင်းရှိပါတယ်ဒီလူကုန်မှုကိုခိုင်းခွဲကျူးလွန်ခြင်းနဲ့အပိတ်ကူညီတဲ့သူတွေဒီလူကုန်မှုကိုကျူးလွန်ရရင်ဒီလေတော့ပြည်မှုတစ်ခုခုကိုပါကျူးလွန်မယ်လူကုန်မှုခံရသူအားပေးစီပဲမတန်မဆန်းဖြစ်စေတဲ့အထိကျူးလွန်တဲ့သူတွေလူကုန်မှုခံရတဲ့သူတွေငောင်းရဲ့မိသားစုတွေရဲ့ပုဂ္ဂိုလ်ရေးဆိုင်ရာလုံခြုံမှုနဲ့ကိုယ်ရေးမှတ်တဲ့အချက်အလက်တွေကိုမသက်ဆိုင်တဲ့သူတွေကိုတို့ထုတ်ဖော်ပြီးမယ်ကြက်ကပြီးမယ်ဖြန့်ချီပြီးမယ်ပြည်လုံးမှုကျူးလွန်ဒီပြည်လုံးမှုတွေကိုကျူးလွန်လို့ရှိရတယ်ဒီဥပဒေရအရေးဆိုင်တဲ့နိုင်ငံရှိဟုတ်ကဲ့ပါရှင်အခုလိုမျိုးပေါ့နော်ပြည်သူတွေဘူးတူတာရရှိစေရန်အတွက်လူကုန်မှုတားဆီးနိုင်နေရေးဥပဒေအကြောင်းကိုအသိပညာပေးဆွေးနွေးသွားတယ်မြို့နယ်ဥပဒေရုံးမှာတူမြို့နယ်ဥပဒေရရှိဒေါ်နင်းသူမျိုးကိုလည်းဖြည့်ဆည်းပေးရှိပါတယ်ရှင်အခုလိုမျိုးလူကုန်မှုတားဆီးနိုင်နေရေးဥပဒေအကြောင်းသိတော်ပြန်လာများကိုဒီမှာရဲ့မော်ဒယ်မြို့နယ်ဥပဒေရုံးရဲ့တင်ကြားရေးနဲ့ပြည်သူ့သက်ဆိုင်ရေးဥပဒေဌာနကနေပြီးတော့ပူးပေါင်းပြီးတော့အသိပညာပေးတော့ရှိုးပြုလုပ်ဆောင်ရွက်ခြင်းအဖြစ်လည်းပြည်သူတွေအနေနဲ့ဒီဘုဒ္ဓဒါရရရှိနိုင်တဲ့အပြင်ဥပဒေအသိပညာပြောင်းလဲခြင်းကိုလည်းပေါ်ထောင်နိုင်တာဖြစ်တဲ့အတွက်သက်ဆိုင်ရာတာဝန်ရှိသူတွေလည်းသူပဲကျေးဇူးတင်ပါတယ်ရှင်။